ပြည်သူတွေရဲ့ရည်ပန်းစားနေတဲ့အမုန်းဇလန်တွင်နဲ့ပတ်သက်ပြီးစိတ်ဝင်စားစရာအကြောင်းအရာတစ်ခုကိုပြောပြလာခဲ့တယ်။မင်းသမီးမိုဟေကိုအနုပညာလောကထဲမှာဆယ်စုနှစ်တခုကြာအောင်အောင်မြင်တဲ့မင်းသမီးတစ်လက်အဖြစ်ရည်တည်ခဲ့တဲ့မိုဟေကိုကတော့ယခုလက်ရှိအခြေအနေနဲ့ပြည်သူအားပေးမှုတွေရရှိနေတဲ့ဖြစ်ပါတယ်။ရုပ်ရှင်ကားပေါင်းများစွာရခုထားရှိခဲ့သလိုတွဲဖက်ရတဲ့မင်းသားတိုင်းနဲ့
များရရှိခဲ့တာပါထို့ဇလန်းတွဲဟာတော့မီနီအပီဆိုဒ်အနေနဲ့အပိုင်း81အထိထုတ်လွှင့်ခဲ့တာပါဇလန်းတွဲထဲမှာတော့ငယ်စဉ်ကချွတ်တဲ့နှုံချတဲ့ဘဝအဖြစ်ငယ်ရုပ်ကိုအကယ်ဒမီမင်းသမီးခင်ဝင်းဝါကတရုတ်ဆောင်ထားခဲ့တာပါငယ်စဉ်ကမိမိကိုချိုးနှိမ်ထားခဲ့သူတွေကိုအချိန်တစ်ခုရောက်လာချိန်မှာအမုန်းများနဲ့ပြန်လည်လက်စားချေတဲ့ဇလန်းတွဲတစ်ခုအဖြစ်ပရိသတ်တွေကရေပန်းစားနေခဲ့တာပါဒီဇလန်းတွဲဟာတော့မင်းသမီးမိုးရီကိုရဲ့အချိန်တော်ကြာမှာပြန်လည်တရုတ်ဆောင်အလုပ်လုပ်ကင်ခဲ့တဲ့ဇလန်းတွဲဖြစ်တယ်လို့မိုးရီကိုရဲ့ပထမဆုံးဇလန်းတွဲလေးဖြစ်ခဲ့ပါတယ်ဒါပြင်ဒီဇလန်းတွဲကိုတော့ဆုံးပါသွားတဲ့သူမရဲ့အဖေကိုယ်တိုင်ကတိုက်တွန်းခဲ့တာကြောင့်သူမကလည်းလက်ခံရိုက်ကူးခဲ့ရလို့ဝန်ခံထားပါတယ်ဒါရမကလေးပဲသူမရဲ့ဇယုတ်ပုံမပြပြင်ဖို့အတွက်အဝင်းစားပိုင်းကိုလည်းအများကြီးတေချာစဉ်းစားပြီးအသေးစိတ်ပြင်ဆင်ပြခဲ့ပြီးပရိသတ်တော်များကလည်းဇလန်းတွဲလေးကသူမရဲ့ fashion လေးတွေကိုသဘောကျတာကြောင့်သူမလည်းပျော်ရွှင်ရတယ်လို့ဆိုထားပါတယ်ဇလန်းတွဲရဲ့ဇက်သိမ်းပိုင်းထုတ်လွှင့်ပြီးချိန်မှာတော့သူမကရိုက်ကွင်းနောက်ွယ်ကအမှတ်တရတွေကိုပြည်သက်တွေကိုချပြလာခဲ့ပါတယ်။အမုန်းစကားလေးကတော့သူမရဲ့ပထမဆုံးဇလန်းတွဲလေးဖြစ်တယ်လို့အမှတ်တရတွေလည်းအများကြီးရရှိခဲ့ပါတယ်။မကြောခတ်ထန်တဲ့အမုန်းဖြစ်တုပ်ဆောင်ရတာဟာလည်းစိန်ခေါ်မှုတရဖြစ်တယ်လို့သူမရဲ့အပြင်စိတ်နေစိတ်ထားနဲ့အယံကိုကွဲပြားတာကြောင့်သူမကိုအမုန်းလိုစိတ်နှစ်နေထိုင်ပြီးအများကြီးအားစိုက်ထုတ်တုပ်ဆောင်ထားတာကြောင့်ဖွင့်ဟထားပါတယ်။အချာကြီးနေမှာပြန်လည်တုပ်ဆောင်ဖြစ်တယ်လို့ယခုလိုမထင်မှတ်ထားရတော့အောင်တခဲနဲ့အားပေးခဲ့ကြတဲ့ပိတ်သက်တွေကိုကျေးဇူးတင်ကြောင်းသူမရဲ့လူမှုကွန်ရက်မှာပြောကြားခဲ့ရပါပဲဖြစ်ပါရဲ့ဗျ။ဟုတ်ကဲ့ပါဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲဗျ။ပိတ်သက်များလုံးလည်းဒါဝယ်နေ့ရက်လေးတွေကိုပိုင်ဆိုင်နိုင်ကြပါသေးဗျ။